ဟင်လာနော်ဒီနေ့တော့ဒီဟာတာလေးလည်းပါတယ်ပေါ့ကွာနည်းနည်းဟာတာလေးတစ်ခုလည်းပါတယ်လို့သတင်းတွေနည်းနည်းလည်းပြောပြမယ်နော်ခဏလေးပေါ့နော်ဒီကောင်ကလည်းဒီအရေးခွင်တော့ဘလို့ဖြစ်သွားဘူးကောင်ကလည်းအဲ့လိုဖြစ်သွားနော်အဲ့တော့ခါကျဟာတာလေးလည်းပါမယ်သတင်းလေးနည်းနည်းပါပါလည်းပါမယ်အများကြီးတော့မပါနော်အော်ဒါဒီလိုလိုတွေအားလုံးပြေးခင်ကြပါသေးလို့အဆောပိုင်းအရသွားလာတာဘလူးဆိုက်ပါเนาะဒါလေးနဲ့သတိပေးတယ်နောက်တစ်ခါကျကျွန်မပါပြောမလို့လဲဆိုအရင်ဆုံးဟာတာလေးကိုအရင်ပြောရမလားစိတ်မကောင်းတဲ့အရင်ပြောရမလားဟာတာလေးရင်ပြောမယ်ဟာတာကတော့ကျွန်မတို့ပေါ့ကွာအဲ့ဒါဘယ်မှာဖြစ်သွားလဲဆိုတော့ဒီရတယ်ဒီလားအဲမဲခေါင်းလေးကတော့မပါတယ်ဟိုကိုဗစ်တိစဖြစ်တော့ခါကျတော့ဒီကျွန်မတို့အိန္ဒိယနိုင်ငံမှာပေါ့ကွာ new daily news ဆိုတာရှိတယ်အမျိုးတွေလေအနောက်တောင်ပိုင်းပေါ့နော်အနောက်တောင်ပိုင်း Google ထဲမှာဖြစ်သွားတာသူကသူ့မိမပေါ့ကွာသူကကိုဗစ်ဖြစ်တာကိုအရန်ကြောက်တာသူကကူးမကြောက်တာကူးမကြောက်တော့ခါကျသူကတကားကိုတော့ပိတ်ထားတာတော့ပိတ်ထားတာဘယ်နှစ်နှစ်မြတ်လို့တော့တော့နှစ်တတိတော့နှစ်တတိတော့ပိတ်ထားတာမိမလေးကအသက်30ကျော်ပေါ့ကွာသူသားလေးတယောက်ရောရှိတယ်ညီမအိုက်တင်ဖက်ပြီးတော့တဘောကျလို့ပါနော်တော့ကိုဗစ်သူကကူးမကြောက်ပြီးတော့ပေါ့ကွာတော့တကားကိုပိတ်ထားတာပိတ်ထားကြသူ့ယောက်ျားအနေပြီးတော့ဒီတကားကိုဖွင့်ပေးဖို့ပြောတာလဲတော့မရဘူးပိတ်ထားတာကိုမကြောက်လို့လေအဲ့ဒါကိုပိတ်ထားတော့သုံးနှစ်တည်တော့အစားအစာတွေပါရင်လဲသူ့ယောက်ျားပို့ပေးရတာအပြင်ကမထွက်ဘူးအဲ့တော့ခါကျတော့နောက်ကျတော့ပေါ့ကွာသူကအဲ့လိုပဲသူကသူ့သားလေးကကြောင်းမတက်ဘူးဒါနဲ့ကြောင်းတက်ခါရင်လဲသူကလာပိုင်းတူရတာသူ့ယောက်ျားတော့ဒါသူ့ချစ်တယ်နော်အကြီးကျယ်တယ်ကကြီးကျယ်တာတခြားမဟုတ်ဘူးตอน2020กูดิจ้ะเนาะตัวเราดิโควิดล็อกดาวน์นี่ฉีไล่ดิล็อกดาวน์นี่ฉีไล่จ้ะเนาะเพราะตัวตะกาไม่พ่นแต่ตัวกูมาจ้ะนะตัวจ้ะอะดิล่ะอะในคาจ้ะรอบไปจ้ะดูยัดนี่ปิ๊บบอกว่าไอ้ดูยัดนี่ปิ๊บตัวไปบ่าวตัวอ๋อเนาะ global ဖြောင်းๆๆไม่ยาวล็อกดาวน์เนี่ยแล้วไม่ชี้တော့กูตะกาพ่นเนาะตะเลียวตัวตุ้ยฉินน่ะปะเนาะไอ้มาตัวอ่ะอะไรรู้ปะเนาะဟိုဘေးဘဝင်ကြီးလေးလည်းကိုကြီးတောင်းတာလည်းမရဘူးဘေးဘဝင်ကြီးလေးကဖြောင်းပြလည်းမရအောင်နောက်ပိုင်းကျရဲလေးပါကိုကြီးတောင်းပြီးတော့မှတကောက်ဖြတ်ပြီးတော့မှဝင်ရတာအဲ့ချိန်မှာအိမ်ထဲမှာ၃နှစ်တိအမိုက်အမိုက်ပြီးရောညစ်ပတ်နေတာရောဟိုသူကအပြင်းမကုတ်မထွက်ဘူးလေတော့၃နှစ်လုံးအပြင်းမကုတ်မထွက်သူကိုဗစ်ကိုမှကြောက်ဘူးအမိုက်ပြီးရောအိမ်ထဲမှာပေါ့ကွာဒီအဝတ်တွေတို့ဖားရို့ပေါ့နော်ပတ်စီတန်တာလည်းအဲ့ဒါတရင်မှာပါလာတယ်နော်အဲ့တော့ခါကျတော့ဟိုပေါ့ကွာသူ့မိန်းမလည်းသူ့ကလေးကိုလည်းတော့ကျမ်းမာရေးစစ်ဆေးဖို့အတွက်ဆေးကိုကုရတယ်ယောဂပေါ့ကွာ၃နှစ်လုံးလုံးအထဲပါဒီနာဆိုတော့ကျမ်းမာရေးနဲ့ပတ်သက်တိုင်းပါကုရမှာစံနာတော့ဘာမှမဖြစ်ဘူးအဲ့ဒါလေးသဘောကျလို့ပြောပြတာနော်2020ခုနှစ်မှာလော်ဒောင်းဖြစ်လိုက်တာကိုသူကတော့ကြိတ်ချတာသူကသဘောကျလို့အဲ့ဒါအဲ့လောလောဆယ်တော့ပေါ့ကွာသူကဒီသူကပေါ့နော်ဆေးကုတာခိုင်းနေဘာမှတော့မဖြစ်ဘူးပေါ့ဒါပေမဲ့အပြင်းကြီးပါရင်မထွက်ဘူးနေရောင်ကြီးလည်းမတွေ့ဘူးဆိုရင်လူကကျမ်းမာရေးမကောင်းဘူးညီမတို့လူတွေကလေဟိုဗီတာမင် D ဓာတ်ရှိရတယ်ပေါ့ကွာအဲ့ဒါလေးလည်းဆက်ထည့်ပြောမယ်ညီမလည်းနားလေတူတော့မဟုတ်စာလေးဖတ်လို့ပြောပြလူတယောက်ကခဏခဏဖြားလာလို့ပါလို့ပေါ့ကွာခဏခဏဖြားလာလို့ဆိုရင်ဗီတာမင် D ဓာတ်ချိုးတက်ရင်လည်းခဏခဏဖြားလေဘာလို့လဲဆိုဗီတာမင် D ဓာတ်ကဘာလဲလို့ပြောရင်တော့ဆရာဝန်တွေကတော့သိရပေါ့ကွာညီမတို့လည်းနည်းနည်းပါးပါးပဲသိရပေါ့ဒါပေမဲ့သိတဲ့လောက်လေးပြောပြဗီတာမင် D ကပေါ့ကွာသူကခန္ဓာကိုယ်မှာပေါ့နော်တောင်တောင်အဖျားတွေမဖြစ်ဘူးပေါ့ကွာဒီနေရောင်ခြေတန်းနေရောင်ခြေရဲ့ပေါ့နော်အရာလေးတွေခန္ဓာကိုယ်ပေါ်မှာရရင်လည်းဗီတာမင်ဒီတက်ရတယ်အဲ့အတွက်ညီမတို့ဒီဖြားတာတွေတို့ဘာတွေတို့တောင်းတာမှဖြစ်ဘူးเนาะပြောပြချင်တာဗီတာမင်ဒီတက်တိတ်မရှိဘူးဆိုရင်ကျတော့ဒီတက်အားနေကျတော့ယောဂပို့ရတယ်ဝင်နိုင်တယ်ပေါ့ကွာနေရောင်ခြေဆိုနေရောင်ခြေကိုတအားပို့တဲ့ဟာကြီးကိုခံခိုင်းတာမဟုတ်ညီမတို့မနဲ့ခင်းနေတချို့ဆိုရှိရည်နေလုံရသိရမလားအေးအဲ့ဒါကိုပြောတာเนาะအဲ့တော့ခန္ဓာကိုယ်မှာပေါ့ကွာဒီဓာတ်ကြီးနဲ့ပတ်သက်တဲ့အရာတွေဆိုရင်သူ့ရဲ့ခန္ဓာကိုယ်ပေါ်မှာလဲပတ်နေတဲ့အရာရှိရဲ့အဲ့ဒါတွေကနေရောင်ခြေတွေမထိတွေ့တော့ဘူးဆိုရင်ခန္ဓာကိုယ်မှာယောဂတွေကဖြစ်လာတယ်ပြီးတော့ခါကျလဲအဲ့လိုပေါ့နော်တစ်ခုမဟုတ်တစ်ခုချို့ရင်းလာတာပေါ့ကွာအများတန်းပေါ့ဟိုအများတန်းဂရုမစိုက်နိုင်တော့ပါနည်းနည်းပပလာပေါ့ကွာကို့ကျန်းမာရေးနဲ့ပတ်သက်တာလောက်ပြီးကောင်းတော့ပေါ့အဲ့တော့တချို့ကနေရောင်အပြင်းမဲ့မထွက်တာချို့ရှိရဲ့အခန်းထဲမှာပဲလောင်နေကြတယ်မှာအဲ့ဒါလည်းမကောင်းအခန်းထဲမှာလောင်နေပါများတော့ဘာဖြစ်တော့အောင်ဆိုခန္ဓာကိုယ်ကလဲဟိုညောင်းညောင်းတလူလူညားတလူလူတိကျမလားပြီးတော့နေရောင်ခြေလည်းမရပြီးတော့လေလည်းကောင်းကောင်းမရှူ啊ဆိုတော့လူကမကောင်းအောက်ဆီဂျင်နဲ့လည်းတိတ်နေရအပြင်မလေးပါလေးထွက်တော့ခါကျကောင်းနေပြီအဲ့လိုပြောတာနော်အဲ့ကလေးတငယ်လေးပါလေးဆိုရင်အဲ့လိုမျိုးပေါ့ကွာဒီညီမတို့ဒီတောတောင်ဘက်ကမြန်မာနိုင်ငံတချို့ကလေးတွေကြတော့အဲ့လိုမျိုးဗီတာမင်ဒီတဲ့အပြေဘဝရတယ်အကြောင်းလို့ပေါ့တချို့ဆိုရင်ဒီအဲပေါ့နော်ဒီကျိုးတဲလေးမှာနေနေတဲ့ကလေးတွေဟိုဘာလို့ဆိုရင်
ချက်တလို့ပဲမိဘတွေကဒီလိုပဲအလောက်တော့ပစ်ထားတာသူတို့အဲ့ကြောင့်သူကမျိုးကြီးတွေနဲ့ပါရင်လည်းဘဝထိတွေ့မှုတွေရပြီးတော့ကလေးတွေကကျမ်းမာတော့ချို့ကြတယ်နော်တဘာဝတဘာဝပေါ့ကွာနေအောင်ဒီတက်တွေပါရင်လည်းအချို့ဆိုရင်ရှိတယ်ကလေးလေးတွေပိန်ညောင်းကန့်လာဒါပေမဲ့ဘာမှမဖြစ်ရအောင်ဒီအစာရေစာမဝလို့တာပိန်လို့တာပိန်တာလေကျမ်းမာတဲ့ကလေးတွေလည်းအများကြီးမြင်ဘူးနော်အချို့ဆိုပတ်စံချလာတဲ့ကလေးတွေရှိတယ်လေဒါပေမဲ့အများကြီးချူကြတယ်ချားတယ်သိတယ်မလားဒါပေမဲ့အဲ့ဒါဘာကြောင့်လဲဆိုကြည့်တယ်လေအစားအသောက်တွေဘယ်လောက်ပဲစားသောက်သူ့ရဲ့ခန္ဓာကိုယ်မှာဒီရတင်ရတတ်တဲ့ပေါ့ကွာဒီလိုဓာတ်တွေကိုဘာလို့မရအောင်ဆိုရင်ယောဂဖြစ်တာလေနော်အဲ့ဒါကိုကြာအဲ့တော့ခါကျတော့အဲ့ဒါဟိုဟာတာလေးပေါ့ကွာအဲ့ဒါဈာညက်ပြောနောက်တစ်ခါကျညီမဘာပြောမလဲဆိုတော့အဲ့ဒါဟာတာညီမပြောကြတာဒါကြောင့်ညီမတို့ညီမနဲ့ယနေ့မှပြည်သူလူထုတွေအားလုံးဒီယူဆအားလုံးပြောတာဘာလို့လဲဆိုတော့အခုကတော်လိုင်းကြီးကလာဆိုတော့ပေါ့ကွာဒီပေါ့နော်တရက်ပြက်ခတ်မှုတွေဟာဒီအဲ့နာလက်နက်ကင်တွေလည်းအများကြီးရှိတယ်လို့တချို့လူတွေကလည်းညီမတို့ဒီလိုမျိုးလက်နက်ကင်ရဲ့ပြိပခါတွေနဲ့ဖြစ်ခင်တော့ရတယ်ဒီညီမနိုင်ရမှာဆိုရင်ပေါ့ကွာဒီပေါ့အဲခိုးဆိုးလူနိုင်လူတက်တာလေးတို့ဒီရာသွေးမှုကျူးလွန်တဲ့သူတာလေးတို့နောက်မွေးစစ်သုံးလုံးပြီးတော့တက်တာဖြတ်တာလေးလို့ဆိုရင်ဒီရင်တော့ကြရရှိတယ်ဒါနဲ့အခုချိန်ကျတော့ညီမနိုင်ရမှာဒီလက်နက်ကင်ပြိပခါတွေဖြစ်နေတဲ့အချိန်တိုင်းတောင်ဆိုတော့ပြည်သူလူထုတွေကလည်းဟိုပြေးရဒီပြေးရအချိန်ခါလာနောက်များတွေပါလေဆိုလည်းအရင်ကတော့မိုးချုပ်ချုပ်သွားလို့မကောင်းတော့ဟိုပေါ့နော်ဒီတွားလို့ရတဲ့နေရာတွေတော့ရှိရပေါ့ဒါကတော့ဒီပေါ့လုံခြုံရေးတွေများတဲ့နေရာတွေတော့လင်းလင်းထင်းထင်းနေရာတွေတော့ဆိုရင်တော့အဆင်ပြေတယ်ဒါနဲ့တချို့နေရာတွေမှာချောင်းလိုက်ခွန်းလိုက်ဆိုရင်ကိုအိမ်တကားတွေပိတ်ကြတော့တာနော်ပြောရချင်တာအဲ့လိုမျိုးတွေပေါ့ကွာနော်အဲ့တော့အဲ့ဒါကိုအဓိကပြောချင်တာပေါ့ကွာအဲလူတက်တဲ့လူတွေကပေါ့ကွာဒီလိုမျိုးဖြစ်နေတဲ့အချိန်မှာသူတို့ကအဖြစ်တရားရှောင်လို့ကောင်းတယ်သူတို့ကလည်းဈာထဲမှာဝင်လောက်သွားတယ်ဒါကြောင့်မို့ညီမတို့ဒီတတိယနေ့တိုင်းမှာဖြစ်သွားတာပေါ့ကွာမိမတွေကဆိုင်ကယ်မောင်းတာဆိုင်ကယ်တက်စီမောင်းတဲ့သူတော့ပါတယ်မှာသူကပေါ့ကွာအဲဒီမှာဖြစ်သွားအောင်ဆိုတော့ညီမတို့ဒီ24ရက်နေ့ကပေါ့မေးခေါင်တတိယနေ့ကညီမဖတ်လိုက်တာ24ရက်နေ့ကအဲ့ဒါဆိုရင်သူကတတိယနေ့ဒေတာမြေခရိုင်မှာဖြစ်သွားရွှေသူကြွေးရွာမှာမိမတွေက38နှစ်သူကဇေမုံမြတ်တဲ့ခမနောတဲ့သူ့ကိုအဲ့လိုမျိုးပေါ့နော်ဟိုဒီအိုးကောင်းပေါ့ကွာဒီလိုမျိုးဒုတ်ကြီးကြီးနဲ့ရတာဒီအိုးကောင်းကိုရရအမသူကဆိုင်ကယ်ကြီးနဲ့လဲနေတာဒါဆိုရင်ညီမတို့ပေါ့ကွာဒီတော်လိုင်းဖြစ်နေတဲ့အချိန်ဆိုချို့လို့ရထင်မှာဟာဒါဖြစ်တရားကတော့တော့အဲ့ဒါဖြစ်တဲ့ကလောက်တော့တာ။ဥပမာတစ်ခုပြောပြရအောင်။ဒါနဲ့ပေါ့ကွာအကြောင်းရင်းစနစ်ကိုတခြားဆုံးနိုင်တော့ကောင်းတာပေါ့နော်။ညီမတို့ပြောပြရအောင်။ဘယ်ဟာပဲဖြစ်ဖြစ်ပေါ့နော်။တချို့လူတွေကလုံးရင်လုံးတယ်လို့လည်းတရင်ကြော်ညာပေါ့ကွာ။ဥမာဆကခါကြီးကဖမ်းသွားဆိုလည်းဖြစ်တဲ့ကားကြီးနဲ့ဖမ်းသွားဆိုမြင်ရရင်လေနော်။အဲ့လိုမျိုးရရှိပြောပြ။အဲ့ချိန်မှာကျတော့အဲ့နာမှာပေါ့ကွာတက်လိုက်တာသူ့ရဲ့ယောက်ျားဖြစ်နေတာ။သူ့ယောက်ျားသူနဲ့ကွဲပြီးရမကြသေးဘူး။အဲ့ဒီတေသွားတဲ့မိန်းမလေးက38နှစ်ကပေါ့ကွာ။သူကကွာချင်းထားတာသူ့ယောက်ျားနဲ့ကွာချင်းထားပြီးတော့သူကပေါ့ကွာသူကတက်ရွာတယ်ဒါတက်ရွာတယ်တူတူနေတဲ့လူတွေကွာချင်းထားပြီးတော့တနာပါရင်တော့လူကြီးကတော်တော်အချက်မကောင်းတာပဲเนาะအဲ့လိုလုပ်ဆရာတော့ကိုယ်မိန်မကိုเนาะပြောပြတရားဝင်လဲကွာပြီးတော့ဒါတော့မို့ညီမတို့ပေါ့ကွာလောကကြီးရဲ့တစ်ခါလေးကျတော့လည်းစိတ်ကုန်မကောင်းဘူးတိလားเนาะအဲ့တော့ခါကျညီမပြောပြချင်တာတနာပါရင်သူကအဲ့လိုမျိုးဥကောင်းနေပါတယ်ရောကွဲထွက်သွားလေအဲ့တော့တန်တောင်းနဲ့ရိုက်လိုက်တာတိလားတန်တောင်းနဲ့ရိုက်လိုက်တော့သူ့မိန်မတေတော့ပေါ့ကွာကလေးလေးက7နှစ်ပြန်နေပြန်ပြောမယ်ဆိုရင်ချို့လူတွေကအချက်မကောင်းဘူးကွာစိတ်ကလေမဆားနဲ့တဲနဲ့ပတ်တဲ့လူတွေလည်းရှိတယ်။တိလားမဆားနဲ့တဲနဲ့ပတ်တဲ့ဆိုတာသူတို့နဲ့ယူထားတဲ့အချိန်လူတိုင်းကိုတော့မပြောတော့ဘူးပေါ့။သူတို့နဲ့ယူထားတဲ့အချိန်မှာသူတို့ကကောင်းတယ်။သူတို့နဲ့မယူလိုက်ဘူးပြဿနာတစ်ခုဖြစ်လို့ကိုယ်လိုက်တာလို့လား။ကြောင်းမျိုးချောင်းလို့ဒီကိုယ်လိုက်တာပေါ့ဆိုရင်သူတို့တွေကမနာလို့ပြီးတော့ပြန်ပေါင်းနေတာပေါ့။ဟိုကမာတွေကကြောက်ပြီးမပေါင်းတော့ခါကျတော့မပေါင်းတော့ခါကျသူတို့ကလမ်းမှာလောက်ချန်လာတယ်သူတက်ဖြတ်တာတွေတို့နည်းနည်းဖြတ်တာတွေရှိတယ်။ဒါကလည်းယောက်ျားကောင်းမပြီးတောင်းလို့ပြောလို့ရတယ်နော်။ကိုကမတင်လို့ကိုကကွာကြီးကြီးကြီးကွဲပြီးတော့ရောဒါမှကွဲပြီးသွားရင်ကိုနဲ့သူများအားလုံးဇက်လန်ကြီးကပြီးတော့ပြီးတော့ဆိုပြီးလိုက်တော့ဟုတ်တယ်မလားသူများလည်းသူကသူ့ဘာသူဘာပဲလုံးလုံးဟုတ်တယ်မလားဒါနဲ့အချို့လူတွေကအဲ့လိုမဟုတ်ဘူးတည်ရမလားလောက်ကျန်တာတို့အဲ့လိုမျိုးတတ်တာပေါ့ကွာမကောင်းဆိုတဲ့အကြောင်းပြောပြတာနော်အားလုံးပေါ့နော်ဒီအဲ့လိုသူများလောက်ကျန်ခြင်းပေးဒီမှာပေးမှုပါသည်လို့ဆုတောင်းပေးပါနော်အဲ့တော့အဲ့မိမာတွေတေးတော့ချာရဲတဲ့အဲ့တရခံတော့မိသွားတယ်ပေါ့ကွာနော်တရခံမိသွားတယ်သူ့ကိုအဲ့ဝါနီးရပေါ့ကွာအဲစတောင်းရနေရသူ့ကိုတရင်ရ24ရက်နေတက်လာပေါ့နော်အဲ့သူ့တရားခံတော့မိတော်ရဲ့နော်သူ့ယောက်ျားလောက်တာလေဒီလားနော်အဲ့ဒါသူ့နဲ့ကွဲနေတဲ့သူ့ယောက်ျားလောက်တာပေါ့ကွာအဲ့ဒီသေးတော့တဲ့မိမလေးကသမီးလေးရှိရဲ့နော်နောက်တစ်ခါကျတော့ညီမတို့အဲ့ဒါညီမတော်တော်လေးပြောပြမယ်အဲ့ဒါကျမက်ဒီယာမှာပေါ့ကွာစာကစာနဲ့ဒီPDF တွေနဲ့ပေါ့ကွာအဲ့ဒါတိုက်ပွဲဖြစ်တာစာကစာဘက်ကအင်အား40ပေါ့နော်20ရက်နေရဖြစ်တာပါဖြစ်တာတော့အဲ့တပန်းတောက်မှာအမဟိုတဖန်းထောက်မှာပေါ့ကွာသူတို့မိုင်းဆွဲလိုက်တာဆိုတော့အဲ့မှာလောလောဆယ်တော့တဖန်းထောက်ဘက်ကိုစကားစာတွေရောက်သွားတာလေအဲ့မှာစကားစာဘက်ကလူတွေကပေါ့နော်တုံးရောက်တည်ရဲ့ဒီဟိုဘက်ကပိုးဝတောင်တာလေးမှာလေမတရားပိုးဝတောင်တာမှာတိုက်ပွဲဖြစ်တာသူကအနည်းဆုံး3ရက်လောက်ကြာတယ်
တော့ငါလောက်ကြာရင်ဟိုဘက်ကလူတွေလည်းနည်းနည်းထိတယ်ထိမှာပေါ့နော်အဲ့ဒါကိုပြောပြမန်လေးတိုင်းမဒီယာမျိုးနေနော်ငါတို့ကကြာတော့ညီမတို့ကမ်ဘလူးမှာပေါ့ကွာတနာဖို့ကောင်းတယ်ကမ်ဘလူးမှာသူကပေါ့ကွာအဲ့ဒီမှာလည်းမီးရှို့တာတွေပါတယ်အများကြီးရှိတယ်ကမ်ဘလူးမှာဆိုရွာအင်ဂျီ400 200 300တနာပါတယ်မီးရှို့ကန်ဒီစကိုင်းတိုင်းကိုပါလို့ဆိုတာဟိုအရင်ခေတ်ဆက်ဆက်ကပေါ့ကွာဒီစားနဲ့ရိတ်ခါတော့ဒီစပားတွေတို့ဆိုရင်လုံးဝပူစရာမလိုကွာရွှေဘူဆန်းဆိုရင်နာမည်တောင်ကြီးတယ်လေရွှေဘူဆန်းလို့ရွှေဘူတနခါတော့လို့အဲ့လိုမျိုးပေါ့နော်ညီမတို့ကကြာအခုကြတော့ညီမတို့အိုက်ဘက်ဒီမှာစစ်ပြေးနေရတယ်နောက်တောင်းတူတွေလည်းအဆင်မပြေချအောင်စစ်ပြေးချောင်းနေလို့များနေပေါ့ကွာအဲ့ဒါကြတော့ဒီပေါ့ကွာဒီလူတွေကပေါ့ကွာအဲ့ဒီကောက်မလေး9ယောက်ပေါ့နော်9ယောက်ကသူကနေပြီးတော့ညောင်စင်ရွာတောင်ချမ်းနေပြီးတော့ထန်းကုန်းတိုက်နေညောင်စင်ရွာမှာဒီနေ့မနေ့ပေါ့နော်ညောင်စင်ရွာတို့ညောင်စင်ရွာတို့သူကကားဖို့ရွာဘက်ကနေပြီးတော့ဈေးထွားရောင်းတာဈေးထွားရောင်းတဲ့အခါမှာအဲ့မှာမိုင်းနေတာနော်ညီမပြောအားတောင်လို့ကမ်ဘလူးဘတ်ဒီမှာတိုက်ပွဲကြီးဖြစ်တယ်။ဆက်ကကလည်းတိုက်ပွဲကြီးဖြစ်တယ်သူကအဲ့တော့မိုင်းနေထောင်သွားချင်းပြည်သူလူထုအနေနဲ့ပေါ်တော့ဒါတွေကဒီသတင်းတွေထဲမှာတော့အတိအကျပညာပေးတော့အများကြီးတော့ပါတယ်။ဒါနဲ့တချို့ပြည်သူတွေလည်းသတိထားတယ်ပေါ့နော်ညီမပြည်သူဒီတိုက်ပွဲဖြစ်တဲ့နေရာတွေတော်တော်များတော့သူကမြေမြုပ်မိုင်းတွေအများဆုံးထောင်ထားခဲ့တာ။ဒါကတော့နှစ်ဖွဲ့စလုံးမှာရှိရပေါ့ကွာ။ဟိုဥပမာတစ်ခုပြောပြ။တချို့ကလည်းဆက်ကဆောက်ထောင်ထားခဲ့တာရှိတယ်။အဲ့မဲ့ပေါ့ကွာဒီစကားစားဘက်ကထောင်တာကြီးများတယ်စကားစားဘက်ကထောင်တာကြီးဆိုတော့သူကဟိုပြန်ပြီးတော့ပေါ့ဟိုရှင်းဖို့တွေတချို့ကလည်းတရှင်းတော့ကြတချို့ကလည်းမရှင်းလို့ဒီမှာပေါ့နော်အဲ့ချိန်မှာပြည်သူတွေကမသိတော့ခါကြအဲ့တိုက်ပွဲဖြစ်နေတဲ့နေရာတွေမှာတွာလာလှောက်ရှာတဲ့ခါတွေမှာဒီခြေောက်ပြက်တာတွေလက်ပြက်တာတွေတို့ပေးတာတို့ဒါမျိုးတွေဖြစ်တာဒါပဲတော့အခု2021ကနေပြီး2021ကမိုင်းမီတဲ့လူအဲ့ဒါမိုင်းမီတွာလာရတယ်နော်ကမ်းဘလူကလေ9ယောက်မိတာ1ယောက်သေးတယ်လေ4ယောက်1ယောက်ကပေါ့ကွာအသက်အန္တရာယ်တော်တော်ဆိုးရယ်4ယောက်ကတော်တော်တန်ရာပြင်းထန်ကနဝါစိတ်မကောင်းနော်ပို့ရမောင်းလာမှာကြာနဝခရုံကိုဟိုအာပီဂျီနဲ့ထူလာတယ်နော်အာပီဂျီနဲ့ထူလာအာ24ရက်နေ့ကနော်အဲ့ပြီးသွားပြီနောက်တစ်ခါကျတော့ညီမတို့ဒီပလဲမြို့နယ်မှာဒီပလဲမြို့နယ်ကာကွယ်ရေးတပ်စခန်းကိုပေါ့ကွာစကားစရာဝင်ရဝင်တာပေါ့ဝင်တဲ့အခါမှာအဲ့စခန်းကိုမီးရှို့ဖျက်ဆီးသွားတာစီးနင်းခံရတာပလဲကာကွယ်ရေးတဲ့တိန့်တရာကျလောက်ပါသွားတယ်တဲ့ဆိုင်တရာ၄စီးတဲ့မီးရှို့ရဲ့ထဲမှာပေါ့ကွာ16ရက်နေ့ဖြစ်တာတဲ့နော်အဲ့ဒါကတရေဘိုကိုမာဘိုကိုမောင်းနဲ့ကြပြဆရာနှင်းရိတ်လွဲတဲ့နော်ညီမမဲခေါင်တတိဆာ74ကနေညီမကြည့်လိုက်တာအဲ့ဒါပလဲမြို့နယ်ကာကွယ်ရေးတပ်စခန်းကိုဝင်ပြီးတော့တွေ့တာဒီမှာပေါ့နော်တွေ့တော့ဆိုစကားစတက်ကတွေ့တော့ခါကျတော့မီးတွေပါရှို့သွားတော့ကအဲ့စခန်းကိုဆိုင်ကယ်ရောပါသွားနော်ခဏပါအဲ့လိုမျိုးဟိုရှင်းရှင်းပြောမယ်ဆိုအဲ့လိုမျိုးစီးနေခံရတာရှို့ခံရတာတော်တော်များတယ်အဲ့ကျတော့ပတ်စံကြီးကဆုံးရှုံးနေလေတိုက်ပွဲရလို့ဖြစ်လာပြီဆိုလေနောက်ကငွေလည်းရှိမှထောက်ပံ့တဲ့သူရှိမှနောက်နေရာဌာနလည်းရှိမှမဟုတ်ဘူးဆိုရင်တော့အဆင်မပြေဘူးเนาะအဲ့ဒါပြောတာเนาะညီမစိတ်မကောင်းပါဘူးကွာအဲ့တော့တိုင်းပြည်ကတော့တနည်းတခြားနဲ့ပေါ့ကွာပြည်သူတွေကတော့ဒီစိတ်ငယ်ပြီးစိတ်ငယ်ပေါ့เนาะအဲ့ဒါကိုပြောတာအဲ့ဒါပြီးတော့ခါကြတော့ဒီရန်အောင်ကားမတ်တိုင်နဲ့မှာတဲ့ဒီရန်ကုန်မြို့ပေါ့ကွာရန်အောင်ကားမတ်တိုင်နဲ့မှာဒီဒေါ်ပုံမြို့နေတဲ့အင်းစိန်မှာပေါ့ကွာအဲ့ဒါကောင်လေးကကုလီထမ်းတဲ့ကောင်အလောက်တမပြန်လာခါကြတော့အဲ့ပစံအိတ်လူလာပစံအိတ်လူလာပစံအိတ်တွေသူပါတဲ့အားတွေလူလူရကမှာအဲ့ကောင်ကြီးကပြန်ခုခံတော့ခါကြတော့ဟိုဘက်ကပစံလူတဲ့ကောင်ကဓာတ်နဲ့ပြန်ထိုးတော့ပေါင်ကိုထိုးမိသွားညောင်းညီမတိုင်းကမှာအဲ့လိုမျိုးခိုးဆုပ်လူလိုက်တယ်အရန်ပေါ်လာဘာလို့လဲတိလားခုလိုမျိုးတိုက်ပွဲတွေဖြစ်တာတကြောင်လူတွေကပစံနေမရှိအလောက်ကောင်ကြီးမရှိဘဝတွေကပြက်နော်အဲ့ချိန်မှာလူတွေကအလောက်လည်းလုံးမစားချင်တော့လူစားတော့လားလူရောင်းလို့မဟုတ်ဘူးလူပါတက်လာနော်လူရောတက်အဲ့လိုမျိုးဖြစ်တာစိတ်တရားလည်းပြော်မှုရစေလည်းတုံ့ဆွဲလာတဲ့အတွက်ကိုအမအမောင်မခွဲခြားတတ်တော့တချို့လူတွေကအကုန်လုံးတော့မပြောပါဘူးနော်တချို့လူတွေကအဲ့လိုမျိုးပေါ့ကွာကိုလည်းခရီးမဆိုင်တော့တိကျပါလားကိုကိုလည်းခရီးမဆိုင်တော့ဒါငါလုံးလိုက်ရင်ဒီလူဖြစ်သွားမှာပါလားဆိုတော့လည်းမသိတော့အဲ့လိုမျိုးဖြစ်ကုန်တာဒါကြောင့်မို့လဲဒီရန်ကုန်ဘန်းလေးဒီစစ်တွေးနော်ဒီရန်ကုန်ဘန်းလေးစစ်တွေးပြီးတော့ခါကျတော့ဆုံးသွားပြီပေါ့နော်ဒီလိုခိုးဆိုးလူနိုင်မှုတွေကတော့တော်တော်များများဒီ2021ကနေပြီးတော့ဒီအများဆုံးဖြစ်လာတော့ညီမအများဆုံးသိရတော့ဒီ2022ကနေ2023မှာဒါအများလာနော်အေးအဲ့ဒါပြောပြအဲ့တော့ခါကျတော့အားလုံးဂယူဆိုင်ပါလို့ပြောချင်ပါတယ်ကိုကပြန်လို့တော့ခါကျကိုအတက်ကိုလည်းဂယူဆိုင်ပေါ့နော်ညီမပြောတယ်တစ်ခါတလေကျတော့ဒီငွေကြီးထက်ကိုရဲ့အတက်ကပို့ပြီးအရေးကြီးရပေါ့ကွာနော်တောင်းတောင်းဆိုတော့သူတို့လူလည်းပေါ့ကိုပေးလို့ရရင်ပေးလားပြောပြတယ်ပေးလို့ရရင်ပေးလားနော်အဲ့တော့ပြန်អော်လိုက်တော့သူတို့ပြန်လောက်သွားလीเนาะအဲ့ဒါနောက်တစ်ခုကတော့ညီမမပြောလို့လဲဆိုတော့အဲ့ဒါကတော့ပေါ့ကွာအဲ့ဒါကတော့ဒီဟိုဟာပေါ့เนาะမြောက်ဥက္ကလာပါတဲ့ရွှေပေါက်ကန်နဲ့အဲ့နေမှာပေါ့ကွာ
EPC ရုံနံလေးမှာအဲ့မှာ EPC ရုံနံပေါ်တော့အဲဟိုါလဲဗာလဲသူတို့ပေါ်တော့ဒီသနာဖို့ကောင်းတယ်နော်ညာဥက္ကလာပါတဲ့ EPC ရုံနံလေးမှာသူကကားပေါ့ကွာကားကဒီလိုမျိုးဒီဘက်ညာဘက်ကနေမောင်းအောင်မဟောင်းသူကဘယ်ဘက်ဟိုလမ်းပြောင်းပြန်မောင်းလာမောင်းလာပြီးအဲ့ဆိုင်ကယ်တမောင်းကိုဝင်တိုက်တော့မိသားစု၄ယောက်ဆိုတော့၄ယောက်ကဲစိတ်မကောင်းဘူးနော် EPC ရုံနံလေးမှာအာ24ရက်နေ့ည9နာရီဖြစ်တာလေနော်တေးသွားတဲ့ကောင်မလေးကောင်းကြီးကဇွဲထပ်ပိုင်းနဲ့အိတ်ချစ်ပိုင်းနဲ့ဒေါ်အေးမြတ်သူတဲ့ဦးသေးအောင်နဲ့၄ယောက်ကဲနော်အဲ့တော့ညတိတော့တမင်များလောက်ကြလာလို့တော့အောင်မရတယ်ဒါလမ်းပြောင်းပြန်ပြီးမောင်းတာဒီနော်ဒီအားလေးတော့အားလုံးဒီဆိုင်ကအကုန်ဒေးချင်းရပါဒီလိုဆူတောင်းပေးပါတယ်နော်အဲ့တော့ပြီးတော့နောက်တစ်ခုကကျတော့ဘာကြံလေးလဲဆိုတော့အဲ့ဟာကျတော့ညီမတို့ပေါ့ကွာဒီဘင်္ဂလားဒေ့ရှ်ဘက်ကပေါ့ကွာဒီရိုဟင်ဂျာဒုက္ခတွေတွေအားလေသူကဒီနေကောင်မင်းနာမှာတည်ထားညီမအတူကောင်ကြီးဖတ်ပြမယ်အဲ့တော့သနာပါတယ်ပေါ့ကွာသူကဒီလိုမျိုးပြောထားပေါ့နော်အဲ့ဒီဟာသူ့နာမည်ကညီမနည်းနည်းတော့မှတ်လိုက်တယ်သူ့နာမည်ကဘယ်သူတော့ဆိုတော့ဇမာသမာဟူစိန်သမာဟူစိန်နဲ့သူကငကိုလုံးကပေါ့ကွာဒီရခိုင်ပြည်နယ်မှာသူကငကိုလုံးကဒီလိုမျိုးစစ်တဲ့ဒီနဲ့ဒီရခိုင်ပြည်နယ်မှာပြိပခိုင်တဲ့ကျင်တော့ကြောင်းနေကြတာအဲ့ဒီဒီလာဒီဘက်မှာနေတဲ့ဒုက္ခတွေစခန်းဘက်မှာရောက်နေတော့ပေါ့ကွာအဲ့ဒီကောင်လေးပေါ့နော်သမာဟူစိန်လို့ပြောတယ်နော်သူတက်19နှစ်ကလေးပေါ့ကွာအဲ့တော့သူကဘယ်လိုလဲဆိုတော့ဒီအိုက်မှာ10ရက်တက်ခဲ့တယ်ပေါ့ကွာ10ရက်တော့တက်ခဲ့ဒါမှမဟုတ်သူကအဲ့လိုမျိုးပြိပခိုင်ဖြစ်တော့ခါကျတော့ဒီဒုက္ခတွေစခန်းဘက်ကိုပြေးလာဒီတော့ရနောက်ပိုင်းကျတော့သူတို့ဟိုရောက်တော့ခါကျကြောင်းနေရတယ်နေခွင့်မရှိဘူးတဲ့ဒါနဲ့တင်လာတော့ရှိရတယ်ယူနီဆက်တို့ဘာလို့ပေါ်တော့ဒီအခု NGC ကအန်ယူဂျီနဲ့အခုတို့ဒီပညာရေးမှုတော်ခြားတာပဲတို့အဲ့လိုမျိုးပေါ့အများကြီးပဲအဲ့လိုမျိုးပြောတာရောရှိရတယ်ပညာရေးပတ်သက်တာဒါနဲ့အဲ့ဒါလည်းပေါ့တင်တဲ့ဟာတွေကတင်တယ်ဒါနဲ့တချို့အရာကလည်းမချိရဘူးလို့အဲ့လိုမျိုးပေါ့တော့ဒီ2019ကျတော့လည်းဒီ2019ကျတော့လည်း2019မှာလာကြတော့လည်းဘင်္ဂလားဒေ့ရှ်ဘက်ကပေါ့ကွာဒီရိုးရိုးဟင်းညာတွေအကုန်လုံးပေါ့ကွာနောက်ထပ်ပေါ့ကွာသူကတော့ထပ်လက်မခံတော့ပေါ့ပြီးတော့လည်းဟိုအကြောင်းတွေပါလေကြာလေတရားဝင်ပြင်ညာတင်ကြခွင့်မပေးမရှိဘူးပေါ့ကွာဒါပေမဲ့သူတို့အဲ့ဒီထဲမှာတော့အင်္ဂလိပ်စာတွေတင်ဖို့အတွက်တော့လူကြီးထည့်ပေးထားတယ်အင်္ဂလိပ်စာတွေတင်ဖို့ဆိုဒါပေမဲ့လည်းအဲ့ဒါကလည်းလူကလည်းအဲ့ဘက်ထဲမှာအများကြီးပဲလေကိုကခုနှစ်သိန်းကျော်ပြေးသွားတယ်အခုဆိုအများကြီးပဲပြောချင်တဲ့ဒီကရေကြတာအိုက်ကောင်လေးကပေါ့ကွာအိုက်ကောင်လေးတွေမဟုတ်ပေါ့တချို့လူတွေဒီမှာပေါ့နော်အိုက်ခင်မှာလည်းလူကြီးကအများကြီးသူကမြွားပြီးပြန်နေတာပြန်နေပြီးတော့ပညာသင်နေတယ်နောက်တိုင်းရင်းသားရဲ့အတူတူပေါ့ကွာဒီလိုပဲသူတို့ဟိုညီမတို့ဒီညီမနိုင်ငံထဲမှာတိုင်းရင်းသားရဲ့ပေါင်းစုံအတူတူလေးဒီလိုမျိုးပေါ့နော်အဲဒီလိုမျိုးစုပေါင်းစွာနေခြင်းနဲ့နောက်တစ်ခါကျသူတို့လည်းဒီညီမနိုင်ငံကိုသူတို့ချစ်တယ်ပေါ့ကွာညီမနိုင်ငံကိုချစ်တဲ့အတွက်သူတို့လည်းဒီညီမပြီးတိုးတက်အောင်သူတို့လည်းဟိုလောက်ပြခြင်းနဲ့ပေါ့ကွာအဲ့လိုလေးသူပြောတာပေါ့ကွာနောက်ညီမပြီးတိုးတက်အောင်သူတို့လည်းလောက်ပြခြင်းနဲ့နောက်ကတခြားတိုင်းရင်းသားတွေလိုပဲသူတို့လည်းဟိုအခွင့်အရေးတွေပေါ့ကွာသူတို့လည်းရတဲ့ညာလိုက်တဲ့အရာရပြီးမှဒီမှာအေးဆေးနေပြီးတော့သူတို့ကြောင်းတက်ခြင်းနဲ့ပညာသင်ခြင်းနဲ့ပြီးတော့သူတို့ဘဝပေါ့ကွာတိုးတက်ဖို့အကြောင်းတွေအေးအဲ့ဒါလေးကြီးရေးတာညီမတို့မှကြည့်ပြီးတော့စိတ်မကောင်းဘာလို့လဲဆိုတော့တချို့လူတွေလည်းရှိမှာပဲလေနော်ညီမနိုင်ငံတွေကလည်းထွက်ပြေးသွားတဲ့သူတွေလည်းသူတို့တွေအဲ့ဒါထက်မှအများကြီးကြီးနေရတာညီမတို့ညီမနိုင်ငံတွေမှာလည်းအဲ့တိုင်းမှာပဲလူတွေကြောင်းဆောင်နေတင်ရတဲ့သူတွေလည်းရှိတယ်ဒါပေမဲ့သူတို့ကလည်းအဲ့လိုမျိုးပို့ဆိုးတာပေါ့နော်ပို့ဆိုးတာပေါ့သူတို့ကလည်းအဲ့လိုမျိုးလမ်းပြောက်တူပုံနဲ့ပြင်တာဒါပေမဲ့ရတော့တယ်တော့သူကစာတင်းနေရပေါ့ကွာအဲ့လိုမျိုး KG တန်းတွေပါတင်းနေရတာအုံးလေးရန်တို့၅တန်းတို့ပြီးတော့မြန်မာနိုင်ငံတို့အလံတချင်းတွေတို့ဆိုသွားတာအဲ့တော့ရေးထားသူတို့ကပေါ့ကွာမြန်မာပြည်ကိုပြောင်းနေတယ်ဆိုတဲ့အကြောင်းလေးပြောတာမြန်မာပြည်ကိုပြောင်းနေတယ်စာတင်းနေတယ်နောက်ကအဲ့လိုမျိုးပေါ့နော်သူများလို့ပဲဒီအားလုံးပေါ့ကွာခုလိုမျိုးတော့တိုင်းရင်းသားတွေပေါ့ဆုံဆုံးလေးလေးဒီလိုပဲနေခြင်းလေဆိုတဲ့အကြောင်းလေးရေးဖွင့်ထားတာနော်အဲ့ဒါတကယ်လို့အရှိတဝန်းဖတ်ခြင်းလေဆိုရင်တော့အဲ့မှာ74လို့မြေခေါင်တည်းဆောင်လာမှာတော့ဖတ်ကြည့်လိုက်နော်ဒီမှာတော့အတူကောင်းလို့ပြောပြအဲ့ဒါပြောဒါပါပဲအားလုံးဒီစိုက်ပါလို့ပြောပြအောင်နောက်တစ်ခါတန်ဒီမှာပြောပြချင်တာကြတော့ကွာဒီနေ့ညီမပေါ့ကွာဖတ်ကြည့်လိုက်တာပေါ့နော်ညီမစိတ်မကောင်းဝင်လဲနည်းနည်းတော့ပြောပြလာမယ်အဲ့ဒါကြတော့ပေါ့ကွာညီမကြည့်လိုက်တာတော့ဒီပေါ့ဘယ်သူလောက်တာလဲတော့မသိဘူးဒါနဲ့ညီမစကားစကားကတဲလေးတဲ့တစ်ခုမှတော့ကြည့်ရပေါ့ကွာဒါနဲ့လောက်တာကတော့စိတ်တော့မချသေးဘူးအခု၂လပိုင်းဆိုရင်ညီမအထင်အောင်၁လပိုင်းတော့ဖြစ်ဖို့များဒါမှမဟုတ်လည်း၂လပိုင်းတော့ဖြစ်ဖို့များအဲ့ဒါတော့ညီမကိုတစ်ခါကပြောပြတာလေအဲ့လူကြီးတယောက်ကိုမိတာမိတော့ခါကျတော့ဒီပေါ့ကွာတိုင်းရင်းသားဒီလိုမျိုးညီမတို့ဒီပေါ့ကွာတိုင်းရင်းသားကာကွယ်ရေးတပ်အင်ဂျီတွေလိုဝတ်ထားပြီးပြင်ပြည်ရဲ့ဘက်ကလိုပုံစံမျိုးဒီလားဒါနဲ့လက်မဲ့လက်တစိတ်တွေမပါဘူးပေါ့ကွာနော်ညီမပြောတော့တယ်လက်တစိတ်တွေကမပါဘူးနော်လက်တစိတ်မပါဘူးဒါပေမဲ့ဟိုဘယ်သူဘယ်ဖွဲ့ရလောက်တယ်ဆိုတာတော့ညီမကြည့်လို့မရဒါနဲ့လောက်ထားတာရဲဆက်တဲ့အဲ့လူငယ်တွေကညီမတရားထပ်ပြောတာနော်ကိုမေးချင်အောင်သူကသူ့မျက်နှာကိုကြည့်တာသူကအသာဖွေးတယ်မျက်နှာကလည်းလေးတောင်လေးကြာတယ်
ရုပ်ကကြည့်ကောင်းတယ်မျက်ခုံးကောင်းတယ်နော်အရက်ကတောင်တောင်မောင်မောင်လိုပုံမျိုးပဲခန္ဓာကိုယ်ကနည်းနည်းပြည့်နော်ဝါးဝါးလည်းမဟုတ်ဘူးအနေရောပေါ့ကပိန်ပိန်လည်းမဟုတ်ဘူးနော်အဲတက်ခံလေးသူကသူ့ရဲ့ရက်ဆက်လောက်လာတာစိတ်မကောင်းဓာတ်မျက်ကောင်ညီမသူကသူကအဲတယ်လီဂရမ်ထဲမှာအဲဗီဒီယိုဖိုင်အောင်တွေ့လိုက်တာညီမကြည့်လိုက်တာပေါ့ကညီမတောင်းကလေးကလောက်ကြည့်လိုက်တာညီမစိတ်မကောင်းတာဒီလိုမျိုးကအဲ့မှာသူတို့ပြောထားတာစာရင်းရေးထားလည်းပါတယ်လူတယောက်ကိုသူကဗီဒီယိုကောဒီလိုခေါ်တာခေါ်ပြီးတော့မှသူတို့လုပ်တဲ့အရာကိုပြတာပေါ့နော်ဒီကောင်မိပြီးငင်းချမ်းအောင်ပြီးငင်းချမ်းအောင်လည်းသူမြန်မာလူပြောတာမဟုတ်သူတို့တကားညီမတိုင်းရင်းသားတကားငင်းချမ်းအောင်လို့ပြောမဟုတ်ငင်းငင်းချမ်းအောင်ငင်းချမ်းအောင်အမျိုးပြောငင်းချမ်းအောင်လို့ပီပီတတမျိုးပြောပြီးတော့သူတို့ကအဲ့လိုမျိုးစကားပြောတာတမျိုးပဲကွာအဲ့လိုမျိုးမပြောပြီပဲလေအဲလိုမျိုးမိမိလိုတော့ငါလုံးမသားဘူးအဲ့လိုမျိုးညီမလိုဆဲတာကိုသူကအဲ့လိုပီပီတတမဟုတ်ဘူးသူကမပြီးဘူးသူဆဲတာနော်အဲ့လိုမျိုးဘေးဖွဲလောက်တအောင်ဆိုတော့ဒီဇိုင်းနဲ့သူတို့စီးတွေတောင်းနေတယ်ဆိုတော့ပြောပြစီးတောင်းနေလို့ပေါ့သူကကင်မရာနားအောင်လဲသူတို့ကြောက်အောင်မလဲမသိဘူးသူတို့ပေါ့ကွာအော်ဟင်းတာပဲအဲ့လိုမျိုးအော်ဟင်းတာပဲငါပြောပြတယ်အဲ့လိုအိုက်သူကိုတနာပါတယ်အဲ့ရင်းချမ်းအောင်လက်ကိုလက်ပြန်ချိုးတုတ်ပြီးရရဆက်လောက်တာနော်ဒီလိုမျိုးဟာရညီမတို့ Facebook တွေတို့ YouTube တို့ဟာလားဒီပေါ်တော့ TikTok တွေမှာသူတင်လို့မရဘာလို့လဲဆိုရဲဆက်လောက်ခံထားရတယ်ဟာလို့ဒီလိုမျိုးလူတွေကတော့ဒီအာနာသပြီးတော့တင်လာကြရဘယ်လိုလူတွေကနေချိုးလို့နေရတော့မသိဘူးဒါတွေကမိလည်းမမိဘူးဘယ်သူလုံးလို့လောက်မှလည်းမသိဘူးတိလားမိလားမမိလားညီမတော်မသိဘူးအဲ့မဲ့အိုက်ခင်မှာအမှုရဲဆက်လောက်ထားတွေ့တယ်ပေါ့ကွာစိတ်မကောင်းအဲ့မှာသူ့လောက်ထားရဲဆက်တဲ့ဒုံဒီလောက်ထားတိလားဒီလက်ကိုလည်းဒုံဒီဒါလည်းဒုံဒီနော်ချောက်လည်းဒုံဒီချောက်လည်းနှစ်ဖက်ကလေးဒုံဒီအဲ့လိုမျိုးအဲ့တော့ခါကျသူကမသိသေးဘူးပြစ်တိုင်းအောင်ပုံစံလေးလို့မသိသေးဘူးမသိသေးဘူးအဲ့ဒါကိုသူကစေးကြောင်လာနေမှာပေါ့နော်ဒီမှာပြောသာမန်လူတယောက်ကတော့အဲ့လိုချီချီမလုပ်ဘူးသူစေးကြောင်နေလို့အဲ့မှာသူပြောတဲ့စကားတွေကသူကဒီလိုဆိုပြောတာနော်ဟုတ်လားသာအဲ့လိုပြီးတော့အဲ့ဒါဘယ်သူကြီးပြောလဲတော့ညီမမသိဘူးပေါ့ကွာသူပြောတဲ့အတုံးတုံးတွေကအဲ့လိုမျိုးပြီးတော့ခါကျညီမကြည့်လိုက်တာသူတို့ group ဖွဲ့တာအဲ့ဒီ group ကကျသူအပေါ်မှာဒီလို group လေးရေးထားကြတော့ပူလောအဲပူလောတွေးချင်းညီကိုများဆိုပြီးတော့အဲ့ဂရုလေးဖွဲ့တာဒါဘယ်အရာမှအတီတော့ပြုလို့မရအောင်ဒါနဲ့အဲ့လိုဖွဲ့ထားလို့ညီမတွေးလိုက်တယ်ဘာလို့လဲဆိုတော့ तू အဲ့ပို့လိုက်တဲ့အဲ့တဲ့ဆက်ကားတဲ့တယ်လီဂရမ်ထဲမှာပို့လိုက်တဲ့အဲ့ဗီဒီယိုကတက်လာအဲ့တက်လာတဲ့ဟာညီမကြည့်လိုက်တာကြည့်ရအဆအဆုံးတိကျလိုက်တာနော်အဆအဆုံးတိကျတော့အဲ့အဆုံးနဲ့နောက်မှာသူတို့ပြောထားတဲ့ဟာလေးတွေတော့ပါလာတာပါလာတဲ့ခါမှာအဲ့ကောင်ကိုသူတခြားအနည်းငယ်ကြည့်လိုက်တော့ခါကျတော့အဲ့လိုမျိုးပေါ့နော်ပူလောမှဖြစ်တာဖြစ်တာပူလောမှဖြစ်တော့ဒါမှမဟုတ်ဘူးဆိုလည်းအဲ့လိုမျိုးပူလောနဲ့ပတ်သက်တဲ့ထဲကလူတယောက်ပြောင်းနေတော့တယ်နော်အဲ့လိုမျိုးပူလောတွေးချင်းညီကိုများဆိုပြီးတော့ group ဖွဲ့ထားတဲ့လူတွေကလည်းသူတို့အချင်းချင်းပေါ့ကွာဒီလူကိုမြည်ပြီဆိုရင်တောင်းတစ်ဖက်ကနှမ်းပြောတဲ့အခါမှာအဲ့တစ်ဖက်ကလည်းကြည့်ပြီးတော့ပေါ့ကွာသူတို့ကလည်းဟုတ်လားတဲ့မြည်ပြီဆိုထားကားလိုက်တော့တယ်အဲ့လိုမျိုးပြောတာအဲ့ချိန်မှာသူတို့ပြောတဲ့စကားတွေကဇာရီပါတယ်နောက်ကလည်းတရားမလားဇာအဲ့လိုမျိုးနော်ဟုတ်လားဇာတရားမလားအဲ့လိုမျိုးပေါ့ကွာနော်အဲ့လိုမျိုးစကားတွေပါတယ်အဲ့တော့ပြောပြနော်ဒီမှာအဲ့ဒါပြောမလို့မေးနေတာခုမှထပ်ပြောပြအဲ့တော့အဲ့ဒါပုံတော့နဲ့ပတ်သက်တဲ့နေရာတစ်ခုခုမှဖြစ်တာလည်းရှိတော့တယ်တိုင်းလာနေတယ်တစ်ခုခုဘယ်လိုမျိုးပေါ့နော်အဲ့ဒီမှာဖြစ်သွားဖြစ်တော့တယ်အဲ့ပုံတော့ဘက်တွေဘာတွေမှလူတွေပြောင်းတော့ပေါ်လာမှာပဲနော်ညီချင်းအောင်ဆိုပေါ်လာမှာပဲမြင်တာဟောမြင်တာနည်းရောပေါ့နော်လေးတောင်းနေနေကြတယ်အသာဖူးဖူးနဲ့မြေခုံကောင်းကောင်းနဲ့အဲတနာပါတယ်ကွာစိတ်မကောင်းအိန္ဒိယမမရေရအိန္ဒိယဒီလိုမျိုးအရောင်မျက်ပြာရောင်အင်းကြီးကလက်ပြာရောင်လေးနဲ့ဘောင်းကြီးကအနက်ရောင်လေးနော်ဘောင်းကြီးကအနက်ရောင်လေးစိတ်မကောင်းတော့ကွာနော်အဲ့တော့ဘေးမှာလည်းလူတွေက9ယောက်လောက်ရှိတယ်အဲ့လူကရောက်ဝဲမဟုတ်ဘူးအဲ့လိုမျိုးပေါ့အဲဒီ KNU တို့ဘာတို့ဘက်ကလိုမျိုးအင်းကြီးမျိုးဒါနဲ့လေအဲ့လိုအင်းကြီးကိုညီမတို့ကကျင်တာဒီလူမျိုးလက်တစိတ်တည်းကမမြင်ရတဲ့ဘယ်သူလုပ်တယ်ဆိုတော့ညီမမသိဘူးပေါ့ကွာဒါပြောပြငါနဲ့ဒီလူမျိုးလုပ်တာဘာလို့ပြောပြလဲဆိုတော့ရမ်းရက်ဆက်တာဒုတိယကိုကွာညီမတို့ကနှိပ်ဆက်ရှင်နှိပ်ဆက်ဒါကျင်းလို့ဥပမာတက်ပြည်ချင်းတက်ပါဒါဆိုပြီးယောဂဝိညာဉ်မခံစားတော့တစ်ခါလို့လည်းမခံစားအောင်နော်ညီမတို့အဲ့လိုလည်းမဟုတ်ဘူးမြင်မှန်းနှိပ်စက်တာနော်ညီမဒီကြောင့်ကျွန်တော်ပြောချင်ပါဦးတိလာညီမတွေးတာဆိုရင်အဲ့လိုမြင်မှန်းနှိပ်စက်တာလေဆိုရင်ညီမဒါညီမမြင်တယ်လို့ပဲတော့ဒါနဲ့ဒီထက်မကအများကြီး